တရုတ်နိုင်ငံအရှိမြောက်ပိုင်းရှိအများပြည်သူပန်းချီတစ်ခုမှာအမေရိကန်ကောလိပ်ဆရာ၄ဦးဓာတ်ထိုးခံရမှုနဲ့ပတ်သက်ပြီးတန်တရားရှိသူတို့ကိုဂျော်လာ၁၁ရက်အင်္ဂါနေ့ကဖမ်းဆီးလိုက်ကြောင်းတရုတ်ရဲတပ်ဖွဲ့ကပြောပါရတယ်။တနင်္လာနေ့ကဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုကိုချွင်းချက်ဖြစ်ရတစ်ခုအဖြစ်ပေကျင်းကဖော်ပြခဲ့ပြီးဓာတ်ထိုးတိုက်ခိုက်မှုအတွက်အလွန်ဆိုးရိမ်မိကြောင်းအေမျိုတော်ကပြောကြားခဲ့ပါရတယ်။တိုက်ခိုက်ခံရသူအမေရိကန်၄ဦးဟာပညာရေးဆိုင်ရာဖလှယ်မှုအစီအစဉ်အရ Iowa Cornell College မှာနှီးပြတွေအဖြစ်တာဝန်ထမ်းဆောင်နေတာဖြစ်ပြီးတိုက်ခိုက်ခံရမှုကြောင့်ဒဏ်ရာရရှိခဲ့တယ်လို့သိရှိရပါတယ်။ခြေလင်းပြင်းနေရှိအများသူကပန်းချံတစ်ခုမှာတိုက်ခိုက်ခံရပြီးနောက်အသက်55နှစ်အရွယ်အမျိုးသားတူကိုဖမ်းဆီးခဲ့ကြောင်းရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။ Mr. Khui ဆိုတဲ့တန်တရားရှိသူကိုအဲ့ဒီနေ့ကတိုက်ခိုက်မှုအတွင်းမှာပဲဖမ်းမိခဲ့တယ်လို့ဒေသဆိုင်ရာရဲတပ်ဖွဲ့ကပြောပါတယ်။တက်ခိုက်မှုကိုဟန်တားဖို့ကြိုးပမ်းခဲ့တဲ့တရုတ်အမျိုးသားတို့လည်းဒဏ်ရာရရှိခဲ့ကြောင်းတရုတ်အစိုးရမီဒီယာစင်ဟွာကဖော်ပြခဲ့ပါတယ်။